ပညာနဲ့ပတ်သက်ပြီးတော့လှုပ်ရှားမှုတော့မရှိဘူးပေါ့နော်အရင်ကတည်းကအဲကိုထမုန်နဲ့တွေ့ပြီးသွားတော့မှကိုရဲ့ဝါသနာအကောင့်ထဲပေါ်ဖြစ်တာပါမျိုးရိုးကတော့ဆက်ဆက်မရှိဘူးကွာဆန်နီကဝါသနာပါတာပေါ့နော်အရင်ကတည်းကဝါသနာပါတာအဲကိုထမုန်နဲ့တွေ့တော့မှအကောင့်ထဲပေါ်ဖြစ်သွားတာပေါ့ဟုတ်ကဲ့နာဇာအမှတ်1နှစ်ကိုရန်ကုန်မြို့ရေစနာပလာဇာပထမတန်း N127 နဲ့85တို့မှာဖွင့်လှစ်ထားပါတယ်နော်သူနဲ့ဆဆချင်းတွေ့လုံးပါပေါ့နော်သူတချင်းစုမှန်းလည်းမသိဘူးသူဘာလုပ်မှန်းလည်းကိုကမသိဘူးပေါ့နော်အဲနောက်တော့မှသူတချင်းစုမှန်းသူစတူဒီယိုဖွင့်ထားမှသိတာပါရှင်တချင်းဝင်ကြိုက်လဲဆိုရင်အခုအသစ်ထွက်မယ်ပေါ့နော်အခုအသစ်ထွက်မယ်တချင်းအမေကအာနာလို့ဆိုတဲ့ခြင်းလေးကိုအဲ့တခြင်းပူကြိုက်ပါတယ်အားလုံးထက်ရာနဲ့ကျေးဇူးတင်ပါတယ်တခြင်းနဲ့လည်းဆက်ရေးပေးပါပြီးလို့ရှင်တခြင်းနဲ့လည်းအမြဲလူပင်ပေးပါလို့အော် तू ကဇန်ဒီကို तू ကတခြင်းရေးပေးတယ်ပြီးလို့ရှင်ခင်ဗျားစီမှာအဲ့လိုမရတဲ့ခြင်းမျိုးကြလို့ရှင်လည်း तू ကပြန်တီးပေးတယ်လို့ရှင်ဟိုအရေးရောဆိုတော့ဒီရောအခုနောက်ပိုင်းဆိုလို့ရှင်ဗီဒီယိုအက်တစ်ပိုင်းနေပါပို့ပါလာပြီပေါ့เนาะအဲ့တော့တရားရရခိုင်နှုန်းထပ်ပို့ပါတယ်နားလည်ပေးထားပါတယ်ကိုကလည်းဒီအလုပ်ကိုလှုပ်ရှင်နေသူတယောက်ဖြစ်တဲ့အတွက်ကြောင့်ဟိုသူ့လည်းကိုကနားလည်ပေးရတယ်ပြီးတော့ကိုကိုလည်းသူကပြန်ပြီးနားလည်ပေးရတယ်အဲ့တော့တော်တော်အပေးယူများတော့ကြောင့်အဆင်ပြေပါတယ်ရှေ့ဆက်ပြီးတော့လှုပ်ဖို့ရှိတာကခွေထွက်ချင်တာပေါ့เนาะအမေကိုဗစ်အကြောင်းအခွေထွက်ဖို့ကဟိုပေါ့နော်အရန်နှောင့်နေသွားတယ်ပြီးတော့တချင်းတစ်တည်းအများကြီးလုံမယ်ပြီးလို့ရှင်ရိုက်ကူးရည်တွေလုံမယ်ပြီးရင် YouTube ပေါ်လိုင်းမို့တင်ပါမယ်ရှင်ကိုရတန်ကိုကဘယ်လိုပြောမလဲအားရချင်တဲ့မှုကတော့မရှိပါဘူးအခုချိန်ထိပဲဟောဆိုတော့အတန်းအရန်အားနေအတန်းကလည်းအရန်ပြီးတော့ဘယ်လိုပြောမလဲသေးတယ်ပေါ့နော်ပြီးရင်ကိုထမုန်နဲ့ကတော့အမြဲတမ်းအတန်းသွင်းရရန်ဖြစ်နေရတာဘယ်လိုဆိုတော့သူကအရန်ဖြစ်စီချင်တယ်ကိုကြောက်လည်းအတန်းအားနေနေအဲ့တော့အဲ့လိုပြောခံပါတယ်ထမက်တချင်းကတော့နှစ်ပုတ်သုံးပုတ်ရှိပါတယ်အဲအเจ้าရလေးတွေကလည်းမတူတဲ့အเจ้าရလေးနဲ့တတ်ထွက်ဖို့ရှိပါတယ်ရှင်အဲ့ဒါကတော့ပြိသက်ရဲ့ပုံစံချင်းမတူဘောတော့တချို့ကြတော့နင်းထက်နဲ့တည်တယ်အစချင်းနင်းထက်ထွက်တာဆိုတော့တချို့ကနင်းထက်နဲ့တည်တယ်ပြီးလို့ရှိရင်တချို့ကြတော့သူတို့သားသူတို့သမီးနဲ့တည်တယ်။ခုဆိုလို့ရှင်တော့မောင်သေးနဲ့တည်ကြပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။ပြီးလို့ရှင်ခုထွက်မဲ့နောက်ထွက်မဲ့အချင်းတွေအားလုံးကိုလည်းစောင့်ပြီးတော့အားပေးကြပါအောင်ရှင်။အမှုပညာရှင်တွေရဲ့တည်ရင်တည်ရင်2တွေကိုအချိန်နဲ့တပင်းကြီးသိရှိစေနိုင်ဖို့ Top Star Channel ရဲ့ Facebook Page ကို Like လုပ်ပါ။ Top Star Channel ရဲ့ YouTube Channel ကိုလည်း Subscribe လုပ်ထားပေးပါ။